င်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာချမ်းမာချမ်းသာအေးချမ်းပျော်ရွှင်ကြပါစေနော်။မမင်းဆောင်နူရီဘိုးမပြန်လဲကြိုဆိုလိုက်ပါရနော်။မောင်လေးနီးပတ်တော်လာဇက်တော်950တဲ့ကအနှစ်ချုပ်ဇလန်းလေးတွေကိုဖက်ပြပေးမယ်နော်။ဧကနီးပတ်အပ္ပနကဇက်အပ္ပနကဝလူမိုက်လူလိမ္မာကုံတဲ့နှစ်ဦးမြတ်စွာဘုရားသခင်တာဝေထီပြည်ဇေတဝန်ကျောင်းတော်၌သတင်းသုံးတော်မူစဉ်တိဋ္ဌိ900တို့သည်အနာတဖိန်တထေးကိုမိတ်ဆွေအဖြစ်ပေါင်းသင်းဆက်ဆံ၍ဖျားတရားတန်ခါယရနာ3ပါး၌ကူးကွယ်စည်းကပ်လာကြသည်တနေသောအခါမြတ်စွာဘုရားဒေသစာရိခီလက်လည်နေစဉ်တိဋ္ဌိတို့သည်ဆရာဟောင်းနှင့်ပြန်ပေါင်း၍အယူဝါဒအဟောင်းကိုယူမြဲယူကြကုန်မြန်သည်မြတ်စွာဘုရားရှင်ဇေတဝန်ကျောင်းသို့ပြန်လည်ကြွချီလာသောအခါတိဋ္ဌိတို့သည်အနာတပိန်တထင်းနှင့်အတူပြန်ပါလာကြကုန်မြန်သည်တိဋ္ဌိတို့၏ယုံကြည်မှုလိုက်နာမှုမခိုင်မာခြင်းနှင့်ပတ်သက်၍မြတ်စွာဘုရားရှင်ကဒါယကာတို့ရှေ့ခါကလည်းပညာမရှိသူတို့သည်အကျိုးမရှိသည့်အရာဌာန၌ယုံကြည်လိုက်နာမိကြ၍ဘလူတို့ကြီးဆိုးသောနေမြေ၌ပျက်စီးဆုံးရှုံးခဲ့ဘူးပြီဟုမိန့်တော်မူကအတိတ်ဇကြောင်းကိုစောင့်တော်မူလေသည်ဗာယနတိမြို့တော်၌ဗြဟ္မတန်မင်းကြီးထီးနန်းဆိုးဆန်စဉ်ကငါတို့ဖျားလောင်းသည်လဲကုန်တဲ့မြို့၌ဖြစ်လေသည်သူသည်လိမ္မာရေးချရှိသည်ကျိုးကြောင်းတင့်အောင်ဝေပန်စီးစစ်တတ်သည်လူလာမြောက်ချိန်နှင့်လဲငါးရာဖြင့်အရရဲ့အနေနဲ့သူအယောင်းဝယ်ထွက်သည်စကံချရာမျိုးတွင်အခြားလှဲကုန်တဲ့တယောက်လည်းရှိနေသည်သူကမလိမ်မာကြိုးကြောင်မဝေးပန်းတက်ဆင်ញံတုံတရားမရှိအရာရာတိုင်းတွင်ယုံလွယ်သည်တနေသောအခါဖျားလောင်းကုန်တဲ့သည်ခီးဝေးဒေသတစ်ခုသို့ရောင်းကုန်ထွက်ရန်စီစဉ်သည်လဲငါးရာတို့၌ဝင်းအပြစ်တင်းဆောင်သည်လူနှင့်နွားများအတွက်လည်းစားနှင့်ရိတ်ခါများကိုပြည့်စုံအောင်ယူသည်ခရီးကျန်းကိုဖြတ်တန်းသွားရမည်ဖြစ်၍အစအစပြည့်စုံအောင်ပြင်ဆင်သည်ခရီးထွက်ရန်အသင့်ဖြစ်နေချိန်တွင်လှဲကုန်တဲ့မိုက်သည်ဖျားလောင်သွားမည်ခရီးစဉ်အတိုင်းလှဲစီး900ဖြင့်ကုန်ရောက်ထွက်ဆိုမည်တွင်ရောက်လာသည်ဖျားလောင်ကလူတစ်ထောင်နှင့်နွား2000တစ်ချိန်နဲ့သွားရမှာမလွယ်ကူလမ်းခီးတွင်ထင်းမိကဆောက်၍စခန့်ချရဲ့ထိအခက်ခဲရှိမည်ဟုစဉ်းစားသည်သို့ဖြင့်ဖျားလောင်ကလှဲကုန်တဲ့မိုက်ကိုခေါ်၍အကျိုးတင်အကြောင်းတင်ဆွေးနွေးသည်တင်ရှိကသွားလိုကသွားပါနောက်ချံလိုက်လိုကလည်းလိုက်ပါတင်စိတ်ကြိုက်တာရွေးချယ်ပါဟုဖျားလောင်ကပြောလင်လှဲကုန်တဲ့မိုက်ကရှေးဦးဆောင်သွားနေမည်ဖြစ်ကြောင်းပြောသည်လှဲကုန်တဲ့မိုက်ဦးစီးသောလှဲဖွဲ့ခရီးထွက်လာရာမကြာမီခရီးကျန်းအလဲသို့ရောက်လာသည်ထိုအခါလူသားစားလိုသောဂန္ဓာယတောထဲမှဘလူတို့သည်လူအသွင်ဖန်ဆင်းကြပြီးနွားပြူပြူတရှင်းဆွဲသောလှဲရင်ငယ်ကလေးကိုလူတို့နှင့်မျက်နှာချင်းဆိုင်အရဲမှမောင်းလာကြသည်ခေါင်းဆောင်လုံသူကလှဲစီးကအချွေရံများကချေကျင်လိုက်ပါလာကြသည်သူတို့ဤကိုသူတို့ဤအဝတ်အစင်လက်နဲ့တို့မှာရွှွညုံတို့ဖြစ်ပြေးချမ်းနေသည်ရေဆက်ရေပေါက်တို့ဖြစ်ရွှဲရွှဲဆူနေသည်ကြာပန်းတို့ကိုအချို့ကပန်းအချို့ကလဲမင်းမှာဆွဲအချို့ကလက်မှာကန်းအချို့ကကြာဆွဲကြာရွေးများကိုမြည်ရင်ရှိတ်ရီဝါရီစားရီလိုက်ပါလာကြသည်လူသားတို့နှင့်စုံမိကြခြင်းတွင်အချင်းချင်းအပြန်လန်သတင်းမေးကြသည်လန်ကီးအချင်းနေကိုစူးစမ်းကြသည်ဘလူများကရှေ့တွင်မိုးကြီးတဲထန်စွာရွာသွန်းနေသည့်တော်လန်ခီးတလျှောက်အင်းအိုင်ခြိုင်ဝန်းများတွင်ရေများဖြင့်ပြည့်ရှင်လျက်ရှိပြီးကြာပန်းစုံတို့ဖူးပွင့်ဝေးနေသည်ဟုပြောပြကြသည်ရင်းသတင်းများကြောင့်လှဲကုန်တဲ့မိုက်သည်ပါလာသောရေများကိုလှဲများဝင်ပေါ့စီလို၍တွန့်ပစ်ခိုင်းသည်ရှေ့ခီးသို့ဆက်လာခဲ့ကြရာရေတဝက်တစ်ဆက်တစ်ပေါက်ကလေးကိုများမတွေ့ကြရာညနေနေဝေး၍စခန်းကျရနားချိန်တွင်လည်းရင်းမရှိသဖြင့်ညနေစာမချက်ပြုတ်နိုင်ကြချေနွားများလည်းရင်ငက်ကြရသည်အာဟာရကင်းပြတ်သဖြင့်လူများရောနွားများပါပင်မနှမ်းနေကြရသည်ခွန်အားများလည်းရုတ်ရော့ကုန်ကြသည်
ဤယုံကိုမြင်၍ဤချုံကိုထွန်းခဲ့ကြသောဘလူးများသည်ညတန်းကောင်းချိန်ရောက်သည်နှင့်လှဲစခန်းကိုဝင်းရန်လာကြသည်တစုံတရာခုခံတွန့်ပြန်မှုမပြုနိုင်ကြတော့သောလှဲကုန်သည်မိုက်ဦးစီးသည့်အဖွဲအားတက်ပြတ်စားတောက်သွားကြလေသည်ဖျားလောင်လှဲကုန်သည်သည်ကုန်သည်မိုက်အဖွဲထွက်သွားပြီးနောက်လဝက်ပြည့်သည့်နေ့တွင်ခရီးစားထွက်သည်ကန္နာယခီးချံအဝင်နာသို့ရောက်တော့ရေကိုလုံလောက်အောင်ဖြစ်တင်းသည်ထိုးနောက်မိမိခွင့်ပြုချက်မရပဲကန္နာယရဲတွင်ရေတလော့ခုတ်တော်မြမဖြုံးတီးရာညီတိတတိတည့်ရွက်ကိုမြခုစုံမစားရဟူ၍တင်းချက်သည်စီကန့်တရဲ့အသည့်ချမှတ်သည်ဒုတိယစီကန့်ချက်မှာအစိတ်သည်အစိတ်ရွက်များကိုစားတော့မိကြမည်ဆိုရပင်ဖြစ်သည်ရင်သူတော်တင်းကျက်သည့်စီကန့်ချက်များဖြင့်ထိန်ကွက်လာခဲ့သောလှဲဖွဲ့သည်ကန္နာယအလဲသို့ရောက်လာသည့်အခါဘလူးများသည်လှဲကုန်သည်မိုက်ကိုလှဲစားခဲ့ကြတကယ်သို့လှဲစားကြပြန်သည်ရေများကိုစွန့်ပစ်လျောင်ကြံဆောင်အားထုတ်ကြပြန်သည်တို့ရာတွင်အမျော်မြင်ရှိသောဖျားလောင်းကိုကလှဲစား၍မရဘလူးတို့ကကန္နာယတို့တွင်မိုးရွာနေသည်ဆိုတော့လေမိုးရိပ်လေးရိပ်ကိုမြင်မိုးချိန်တန်းကိုလည်းမကြရလျက်ပန်းလျှက်နွယ်များလင်းလက်သီးကိုလည်းမတွေ့ရထိုးကြောင့်မယုံကြည်ထို့အပြင်ဤသူများဤရုပ်ဆင်းတန်တန်ကလည်းတမျိုးထုကြသည်မျက်လုံးများမှหนีသည်ကိုအရေးလည်းမထွက်ကြောက်ရွံ့ခြင်းလည်းမရှိကြဧကံလူသားစင်စစ်မဖြစ်နိုင်ဘလူးများသာဖြစ်ရမည်ဟုစင်ချင်းမိသည်သူဖြစ်ရေများကိုတဆက်တပေါက်ကလေးများမစွန့်ပစ်စေပဲတဲဆောင်မြဲတဲဆောင်စီသည်ညနေနေဝင်စားပြုတ်သည်နှင့်စခန်းထောက်နေရသူရောက်လာကြသည်ဤတွင်ရှေးမှသွားနှင့်ခဲ့ကြသောလှဲကုန်တဲ့မှအဖွဲ၏အယိုးစုတို့ကို၎င်းဝင်ပြေးလှဲများကို၎င်းတွေ့ကြရသည်ဖျားလောင်ဦးစီးသောလှဲသားများသည်ထိုညအဖို့ထိုနေရာတွင်ပင်ညနေစာချက်ပြုတ်စားတော့ကြသည်ညအိရနာကြသည်တို့ရရင်ဖျားလောင်းကမူမအိတန်လျက်ကိုဆွဲကန်၍ညင်ဥယံညင်သုံးယံပဲ့လုံးသူ့ပြိတ္တကိုစောင့်ရှောက်သည်နနက်မိုးလင်းချိန်တွင်ဖျားလောင်းသည်မိမိလှဲများထဲမှဟောင်းဟူသောလှဲများကိုဖဲထုတ်သည်ပိုင်ရှင်မဲ့လှဲများထဲမှလှဲသည်များဖြင့်အစားထိုးသည်တပံမိမိတွင်ပါလာသည့်ရောင်းကုန်များထဲမှတံပိုးနှဲကုန်များကိုချထားခဲ့သည်ပိုင်ရှင်မဲ့ပစ္စည်းများထဲမှတံပိုးကြီးသောရောင်းကုန်များကိုပြောင်းတင်သည်ထို့နောက်မိမိလိုရာခီးသို့ဆက်လက်သွားရောက်ရောင်းချရာအမျက်ငွေနှစ်ဆရရှိခဲ့လေသည်ပြောတန်ကြားတိုင်းမယုံရမိမိပညာနှင့်ချင့်ကြင်ပါဆက်တော်ပေါင်းတော်လှဲကုန်တဲ့မိုက်တီဒေဝရံသူလှဲသားများတီဒေဝရဤပရိသတ်ပညာရှိလှဲကုန်တဲ့တီဗုဒ္ဓမြတ်စွာဘုရားသူလှဲသားများတီဗုဒ္ဓဤပရိသတ်ဝဏ္ဏပဋ္ဌဆက်ခยีချက်လည်းစိတ်ထက်မကြားသောလှဲကုန်တဲ့ယဟန်တော်တပါးတီမြတ်စွာဘုရားရှင်ထမ်းမှကမ္မထမ်းอยู่၍တောရက်တွင်တွားရောက်၍တရားအားထုတ်သည်ဝါရင်သုံးလပတ်လုံးတရားအထုတ်တော်လဲအကျိုးရူးများမဖြစ်ထွန်းနမိတ်တော်များမထင်ထိုးကြောင့်မိမိကိုယ်ကိုမက်ဖို့ရထိုက်သူမဟုတ်ဟုမှတ်ယူလိုက်သည်တရားအထုတ်မှုကိုလက်လျှော့၍ဇေတဝန်ကျောင်းတော်သို့ပြန်လာခဲ့သည်ထိုကြောင့်နှင့်ဆဲ၍မြတ်စွာဘုရားရှင်ကယဟန်တင်သည်စူးစားအထုတ်မှုနဲသူမဟုတ်သင်တွင်ကြီးစွာသောဝိရိယအင်းအားရှိသည်ရှေခါကသင်ဝိရိယကြောင့်တဲကန္နာယဒဲ၌ပင်လျင်လူနှင့်နွားညာစွာအသက်ဘေးမှလွတ်မြောက်ခဲ့ကြရဘူးပြီဟုမိန့်တော်မူကအတိတ်ဇာကြောင်းကိုစောင့်တော်မူလေသည်ဗာယာနတိမြို့တော်၌ဗြဟ္မတန်မင်းကြီးထင်းနှန်းဆိုးဆန်စဉ်ကငါတို့ဖျားလောင်းသည်လှဲကုန်သည်မြို့၌ဖြစ်လေသည်တခါတော့ဖျားလောင်းသည်ဝင်အပြည့်ပါတော်လှဲစီး900ဖြင့်တဲခိုင်နာယတခုကိုဖျဲ၍ကုံရောက်ထွက်ခဲ့သည်ထိုတဲခိုင်နာယကြီးသည်56ယူစနာကျဲသည်တဲမုံတို့သည်နေထွက်လာသည်နှင့်လွန်စွာပူပြင်းလာသည်ထိုကြောင့်ညာပိုင်းတွင်သာခီးသွားနိုင်ကြသည်မိုးလင်းသည်နှင့်ရောက်ရရက်တွင်လှဲဖြုတ်၍
တဲဆောက်နေကြရသည်တဲအောက်တွင်လှဲနှင့်နွားများကိုသွင်း၍လူများကလှဲအောက်တွင်ဝင်ခိုနေကြရသည်တဲခန္ဓာရသည်ကြည်ပြန်လွန်းသက်ဖြင့်မျက်စိလည်းလမ်းမတက်သောကြောင့်နခတ်တာယာနားလေသူကိုလမ်းပြဖြစ်ခေါ်ယူကြရသည်ဤအဖွဲ့တွင်လည်းလမ်းပြတယောက်ပါသည်59ယူဇနာခရီးသို့ရောက်သောအခါယခုတညမောင်းလိုက်လင်တဲကန်နာယာမှလွတ်တော်မည်ဟုလမ်းပြကပြောသည်သူစကားကြောင့်လှဲသားများသည်လက်ကျန်ရိတ်ခံအလုံးကိုသုံးဆွဲပစ်လိုက်ကြသည်တောက်ရည်တီးပင်တစ်ဆက်တစ်ပေါက်မျှမကျန်တော့သူတို့အဖွဲ့သည်ညနေစာစားပြီးသည်နှင့်ထိုးစကန်ထောက်မှထွက်ခဲ့ကြသည်လမ်းပြသည်ထုံးစံအတိုင်းရှည်ဆုံးမှလှဲပေါ်တွင်လိုက်ပါရင်ဝဲဘက်ကို꿰ရှာဘက်ကိုလိုက်ရှည်တဲ့မောင်စသည်ဖြင့်လမ်းညို့ပေးနေသည်သူသည်အေးပြက်ခဲ့ရသည်ညပေါင်းများနေသည်ထိုးကြောင့်လမ်းညို့နေရင်းကအိပ်ပျော်သွားခဲ့လေသည်လမ်းညို့သူမရှိသောအခါနွားများ၏သွားလန်းလဲမှမှန်သော꿰ကောက်သွားသည်နောက်ဆုံးတွင်လာခဲ့ရလမ်းပန်းသို့ပြန်လည်သွားမိလျက်သာဖြစ်သွားသည်ဤသည်ကိုလူတို့ကမသိလိုက်ကြနနက်မိုးလင်းချိန်တွင်စခန်းဟောင်းသို့ပြန်ရောက်နေကြောင်းတွေ့ရတော့မှမိမိတို့၏အဖြစ်ကိုနားလည်လိုက်ကြသည်လှဲမှုကြီးသည်ဤသဲခန္ဓာရတွင်အစာထက်ရေကအရေးကြီးချောင်းကိုတည်သည်တိုးဖြင့်စောစီးစွာပင်ရေရှာထွက်ခဲ့သည်ရေကိုးကမတွေ့ရနေစာမြတ်ဖောက်ကလေးတစ်ခုကိုသာတွေ့ရသည်ဤမြက်ဖုတ်အောက်တွင်ရေရှိနိုင်ကြောင်းခံမှန်းမိသည်ထိုးကြောင့်လှဲသားများအားထိုးနေရာသို့တူးဖော်စီသည်အတောင်60အနက်ထိတူးမိကြသည်တို့တိုင်အောင်ရေကမရသည်ကြောက်ဖြာကြီးတစ်ခုကခံနေသည်ကိုသာတွေ့ကြရသည်လှဲသားများလည်းဆက်မတူးလိုကြတော့စိတ်အားရောလိုက်ကြသည်လှဲမှုချင်းတွင်လက်ဆွဲတော်လူငယ်တယောက်ပါလာသည်သူသည်ခွားဗလာနှင့်ပြည့်စုံသည်ဇွဲလုံးလာလည်းကြီးမားသည်လှဲမှုကြီးသည်ကြောက်ဖြာကိုထုခွဲရန်သူ့ကိုတာဝန်ပေးလိုက်သည်လက်ဆွဲတော်လူငယ်သည်တန်တူကြီးဖြစ်ဇွဲလုံးလာကြီးစွာအဆပ်၍ကြောက်ဖြာကိုထုခွဲသည်မကြာမီကြောက်ဖြာကြီးကွဲသွားသည်ထန်းလုံးပမာဏမျှရှိသောရေလုံးကြီးပန်းထွက်လာသည်ရေရလာ၍လူများနှင့်နွားများအသက်ဘေးမှချမ်းသာခွင့်ရသွားကြသည်ဝမ်းမြောက်ဝမ်းသာချက်ပြုတ်စားတော့ကြပြီးနောက်ညနေနေဝင်ချိန်တွင်လိုရာခီးသို့ဆက်နိုင်ခဲ့ကြလေတော့သည်အခက်အခဲရှိသည်မျဇွဲလုံးလားဖြင့်ကြောလွန်နိုင်သည်ဇက်ပေါင်းတော်လှဲမှုကြီးလက်ဆွဲတော်လူငယ်ဝရိယရော့တော်ယဟန်လှဲသားမြဗုဒ္ဓမြတ်စွာဘုရားရှင်ဤပရိသတ်လှဲမှုကြီးဗုဒ္ဓမြတ်စွာဘုရားမောင်ဖက်ပြပေးခဲ့တဲ့အပ္ပမနကဇတ်တော်ရဲကလူမိုက်လူလိမ္မာကုန်တဲ့နှစ်ဦးရင်ဝဏပဋ္ဌဇတ်တော်ရဲကခရီးချမ်းလေစိတ်တက်မကြတော့လှဲကုန်တဲ့ဇတ်တော်နှစ်ခုကိုအာပေနာဆင်ပေးခဲ့ကြတဲ့မောင်ချင်မျိုးများအားလုံးတဦးချင်းတယောက်ချင်းစီတာမောလေဂျေစုအားကြီးအများကြီးပဲတင်ပါတယ်နော်မောင်ချင်မျိုးများအားလုံးကိုယ်ရောစိတ်ပါကျမ်းမာချမ်းသာအေးချမ်းပျော်ရွှင်ပြီးဘေးရန်အန္တရာယ်အပေါင်းတွေကလည်းကင်းဝေးကြပါစေနော်